Mengglaba, Dini, no, Seru Travels and Southeast Asia Rega, Seru Asian Countries Rega, no, no, so, the Nangam Chita, Vietnam, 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 no, Machu, Machu, Seru, Vietnam, no, last country, Say Nanganema, last country, Vietnam, Jones, Seru, no, Pajime. Vietnam is long and narrow in shape, the world. Woodening northern south ends. This fascinating country is full of surprises and is one of the Southeast Asia's most underrated destinations. Vietnam boasts primate forests with precious flora and fauna, and high mountains with a temperate climate which attract many tourists. A great number of lakes, rivers, streams, waterfalls, and proteins make up wonderful scenic parts of the country. Along the Vietnamese coastline, there are many beautiful beaches, along with thousands of limestone islands. Woodland is a prime cruising territory. Next paragraph. Those who visit Vietnam with its age-old culture should go to Hanoi, its capital, first. Although the city, there are temples and places, sorry, palaces constructed by various royal dynasties have been extensively destroyed. There are many cultural monuments still existing in Hanoi. Located in northern Vietnam, the city is also the place where many museums, traders, exhibition halls, national libraries, and scientific libraries are concentrated. Next paragraph. Other outstanding places of historical cultural significance are the Old Citadel, the Presidential Palace, the Mausoleum of the President Ho Chi Minh, the Baden Square, and the Memorial Monuments of Combatants. My Sen Sanctuary, the remains of Hindu temples, is a UNESCO World Heritage Site in South Central Vietnam and is believed to be the longest inhabited archaeological sites in the Indochina Peninsula. The Golden Bridge is a major tourist attraction, and the most unique point of its architecture is a contrast between the elegant carved and the giant hands holding the bridge. ဟုတ်ပါပြီဆရာတို့ဒီ Vietnam အကြောင်းကိုဆရာတို့ဖတ်ခဲ့အဲတော့လေဆရာတို့ first paragraph ပေါ့နော်ဒီမှာဆရာတို့ usage တွေကိုနည်းနည်းလေးကြည့်အောင်နော် Vietnam is long and narrow ဆရာတို့ adjective ကို adjective words ဖြစ်တဲ့ long ပြီးတော့ next narrow two adjectives ကို conjunction ဆရာတို့ and နဲ့ဆက်ထားတယ်နော် adjectives နဲ့ကိုကို and နဲ့ဆက်ထားတယ် in shape နောက်ပြီးတော့ဆရာတို့ဘာလဲဆိုရင်ဘာကျဲတာလဲဘာကြီးတာလဲဘာရှည်တာလဲဆိုတာကိုကျင်းတာလဲဆိုတာကိုနောက်က in shape နော်အရွယ်ပမာဏအပြင်အရွယ်ကိုပြောတာပါတဲ့နော်အရွယ်ကိုပြောတာပါတဲ့အဲ့တော့ရှိရှိမျိုးမျိုးကျင်းချင်းရှိရှိတဲ့ဗီယက်နမ်နိုင်ငံတည်တဲ့ကျင်းချင်းရှိရှိနဲ့ရှိရှိမျိုးမျိုးအရွယ်ဒရန်အားဖြင့်အရွယ်ဒရန်အားဖြင့်အရွယ်ပုံဒရန်အားဖြင့်နော်ကျင်းချင်းရှိရှိရှိမျိုးမျိုးပုံဒရန်နဲ့နိုင်ငံရဲ့တည်နေရာနောက်ပထဝီနေထားကအဲ့လိုမျိုးတဲ့နော် in shape long in shape narrow in shape အဲ့တော့သူကနော် adjective နှစ်ခုကိုသူက and နဲ့ set ထားတယ် woodening north and southern နော်သူကမြောက်ကနေတောင်ကိုမြောက်ကနေတောင်အစွန်းအဆုံးအဆုံးထိအောင်မြောက်ကနေမြောက်အရက်ကနေတောင်ဘက်အရက်အစွန်းဆုံးထိအောင်ဘာလဲဆိုချင်းချင်းရှိရှိနဲ့အရွယ်ပုံသဏ္ဍာန်အပြင်အဲ့ဒါမျိုးရှိတယ်တဲ့နော်ဗီယက်နမ်ကအဲ့ဒါမျိုးဖြစ်ပါတယ်တဲ့
เนาะအဲ့တော့ဆရာတို့ကဗီယက်နမ်က is long ဆိုတော့ဖြစ်တယ်ပေါ့အဲဆရာတို့အဲ့လိုအရွယ်ပမာဏသူက adjective ဖြစ်တဲ့အတွက် eligible ဖြစ်တယ်ဟလာအဲရှည်တယ်ချင်းချင်းရှည်ရှည်ချင်းချင်းရှည်ရှည်အထံရှိတယ်နော် this fascinating country နော်ဒီ fascinating country ဒီနိုင်ငံဆိုရင်ね is full of surprises နော်ပြောရင်အောစရာတွေအားသင့်စရာတွေနော်အားသင့်စရာတွေအပြည့်နဲ့ပြည့်နေနေတဲ့နိုင်ငံတစ်ခုလည်းဖြစ်တယ်ပြည့်နေနေတဲ့နိုင်ငံတစ်ခုလည်းဖြစ်တယ် is and is one of the Southeast Asia's most underrated destinations နော်အဲ့ဒီမှာဆရာတို့ကပါလို့ဆိုရင်ဒီဟာသူက predicate နှစ်ခုကိုဆက်ထားတယ် is full of surprises ကတစ်ခု is one of the အဲ့တော့ဆရာတို့က subject က this fascinating country တနည်းအားဖြင့် Vietnam ပေါ့နော်နော် Vietnam ပေါ့အဲ့တော့လည်းဆရာတို့ကနော် is full of surprises ကတစ်ခု is full of surprises ကတစ်ခု and ဆိုပြီးတော့ဆက်တာနောက်တစ်ခုက now predicate တစ်ခုက is one of the Southeast Asia's most underrated destinations အဲ့ဒါကတစ်ခုနော် predicate နှစ်ခုဖြစ်ပါတယ် predicate နှစ်ခုဖြစ်အားသင့်စရာတွေပြည့်နေနေတယ်အားသင့်စရာတွေအပြည့်နေရှိတယ်เนาะအဲ့တော့ဆရာတို့ကနောက်ကတော့နောက်ကဘလို့ပဲ plural noun ရှိเนาะ plural form တွေပဲဘလောက်ပဲလာနေပါစေဆရာတို့ကရှေ့က subject ပေါ်မူတည်ပြီးတော့ buff က is is ပဲ is is ပဲဟုတ်ပြီเนาะသူကနောက်ကဘလောက်ပဲ plural ရှိဖြစ်နေပါစေ plural buff မဖြစ်လာဘူးရှေ့က subject ပေါ်ပဲနော်အဲ့ပေါ်ပိုင်းမှာမူတည်တယ် VNN ဒီ VNN ကြောင်းနိုင်ငံတစ်ခုတည်းကြောင်းပြောတာဖြစ်တဲ့အတွက်ဆရာတို့က singular verb to be is full of surprises us အားသင့်စရာတွေပြည့်နေပြင်တဲ့တခါ and is one of the most one sorry one of Southeast Asia's most underrated destination အဲ့ဒီမှာလဲဆရာတို့ကသုံးလေးတခုပြောခြင်းတဲ့ဘာလဲဆို one of taro one of ko taro နော်အဲ့မှာ Southeast Asia's most underrated destination ဒါဆရာဆရာတို့ဘာလဲဆို superlative degree နော် superlative degree နဲ့သုံးထားတယ် most underrated နော်ဘာလဲဆိုရင် underrated ဆိုတာကတဲ့ဆရာတို့ကနော်အဲဆရာတို့ကနော် underrated ဆရာတို့ကဘာလဲဟိုအထင်သေးတာ short တွက်ထားတာနော်ဆိုတော့ဒီဟာ past participle နဲ့ past participle above 3ပေါ့Verb 3 adjective. Verb 3 form adjective. No, sharu. Most the area no sharu. အထင်သေးရှော့တွေ့ထားတာ underrated ဆိုတာအထင်သေးရှော့တွေ့ထားတဲ့နေရာတွေကတဲ့။နော်အထင်သေးရှော့တွေ့ထား zone. နော်ဒါ adjectives နေတဲ့ဒီဟာအထင်သေးရှော့တွေ့ထားသောရှော့တွေ့ထားသောနော်အထင်သေးထားသောနော်ရှော့တွေ့ထားသောနော်နေရာတွေကနေရာဒီအထင်သေးရှော့တွက်ထားဆုံးเนาะအရှိတောင်အရှာမှာရှော့တွက်ထားဆုံးနေရာတွေကတခုလဲဖြစ်တယ်တဲ့เนาะသူကပြောရင်တော့ဒီနေရာလဲလို့ကောင်းမှာမဟုတ်ပါဘူးเนาะအလဲသွားလို့เนาะဒီဆရာတို့ဘာလဲ tourism နေနဲ့သွားလို့ကောင်းမှာမဟုတ်ပါဘူးဆိုပြီးတော့ရှော့တွက်ထားဆုံးနေရာတွေကဆရာတို့တခုဖြစ်တယ်အဲ့တော့သူကဒီမှာเนาะဆရာတို့ underrated adjective เนาะ above 3 past participle above 3 adjective form သုံးတယ်နော်အဲ့ဒီရောဆရာတို့က most underrated နော်ဆရာတို့နော်အထင်သေးဆုံးအထင်သေးဆုံးနော်အထင်သေးခံရဆုံး short အတွက်ခံရဆုံးနော် I hobby ဒီမှာဆရာတို့ကလေ article the မပါတကယ်တမ်းဆိုရင်တော့ဆရာတို့ကလေ Southeast Asia ဆရာမပါဘူးဆိုရင် the most underrated destination ဖြစ်မှာပေါ့နော် the most one of the most underrated destinations in Southeast Asia နော်တကယ်တမ်းကသူ့ရဲ့ဝါကြကားတမျိုး one of the most underrated destinations in Southeast Asia in Southeast Asia နော်ဒါအဲ့တော့ဆရာတို့ကပါလို့ဆိုဒီလိုမျိုးသူက Southeast Asia ကိုသူကရှေ့ကိုတင်လိုက်တဲ့အခါကျတော့ဆရာတို့ကနော်အရှေ့တောင်အာရှအရှေ့တောင်အာရှမှာအရှေ့တောင်အာရှနော်ရှေ့တောင်အာရှမှာအရှေ့တောင်အာရှမှာပဲရှိတယ်ဆရာတို့ကအရှေ့တောင်အာရှနိုင်ငံများမဟုတ်နော်သူက Southeast Asia countries or Southeast Asia nations ဒါမျိုးပါလာပြီဆိုရင်တော့ဆရာတို့ article လို့နော်ဒါပေမဲ့ဒီမှာဆရာတို့ကအရှိတောင်အရှာနော်Southeast Asia နော် SC ဆရာတို့ပြော Asian လို့ဟာနော်အ
အဲ့ဒါမျိုးဆရာတို့ကဆိုရင်ဆရာတို့ကပါလို့ဆိုအာတီကောဘီကိုဆရာတို့ကမထည့်တော့နော်တမထည့်တော့ဟောဘီသူကအာ one of the any sentence ကိုသူကဆရာတို့နော်တို့ရုပ်ရှင်ရှင်လေးသူကရေးမယ်ဆိုရင်တော့ one of the most underrated destinations in Southeast Asia ဒါမျိုးပါတယ်နော်ဒါမျိုးဖြစ်တယ်သူက Southeast Asia ကိုရှေ့ကိုတင်လိုက်တဲ့အခါအာတီကောဘီမထည့်တော့တာအဲ့ဒါကြောင့်မထည့်တော့တာဟုတ်ပြီနော် Vina booze, booze ka, boost ka, sir bab je pare, na, sir primitive forests with precious flora and fauna, and high mountains with temperate climate which attract many tourists. အဲ့မှာ attract ကဆရာတို့ buff, plural buff, နော် plural ဘာကြောင့်ဖြစ်ရလဲဆိုရင်ဆရာတို့က sorry, sorry.သူက many tourists which attracts a temperate အဲ့ဒီမှာဒီ sentence မှာတဲ့သူက sentence မှာ buff က main buff ကတော့သူက boost တခုတည်းပဲเนาะ primitive forest with precious flora and fauna အဲ့ဒါကတခုเนาะဆရာ primitive forest ရဲ့တိတော်တွေကတဲ့ဘာတွေ ਨੇ ဆိုသူဒီဟလာပန်မျိုးခွဲတွေเนาะတိမျိုးခွဲအဲဟိုဟာအကောင်เนาะဆရာတို့တိရစ္ဆာန်ဟလာအကောင်လေးတွေ fauna မျိုးစိတ်တွေရဲ့เนาะအကောင်လေးတွေရဲ့เนี่ยမျိုးခွဲတယ်တန်ဖိုးရှိတယ်เนาะရှားပါတယ်เนาะဥစ္စာတွေเนี่ยပြင်းနေနေတယ်ねဒီတတော်တွေအဲ့ဓာတွေရဲ့တဲ့နောက်တစ်ခုက and mountains ဒါပေမဲ့ the forest တွေပြီးရင် mountains တောင်တွေရာလဲပါလဲဆိုရင် temperate เนาะ temperate climate เนาะပြောရရင်เนาะရာသီဥတုသိပ်ပြီးတော့เนาะမပူပြင်းတဲ့เนาะရာသီဥတုဘာလဲဆိုရင် which attract many tourists ဘာလဲဆိုအဲ့ဒီ climate ကိုနောက်ကเนาะနောက်ကဆိုတာဒီရှားတို့ကနောက်ကclause နဲ့ clause နဲ့ तू က temperate climate ကို climate ကို तू က modify လုပ်တာ clause နဲ့ which ဆိုရဲဆရာတို့ပြောဘူးလေเนาะဆရာတို့ wh question was နောက်က clause တဲ့ तू ဘာလဲဆိုရှေ့က noun ကို now climate ကို तू က modify လုပ်တာเนาะ entire temperate climate which attract many tourists เนาะအဲ့ဒါမျိုး तू ကဟုတ်ပြီဆရာတို့ now explanation နဲ့ဆရာတို့ translate ကိုနောက်တစ်ပိုင်းမှာတွေ့မယ်เนาะလောလောဆယ်ဆရာတို့ပါလို့ဆိုအင်္ဂလိပ်စာအသုံးလေးတွေကိုเนาะဆရာတို့ writing usage on writing ဒါလေးကိုဆရာတို့ရင်သွားတာဖြစ်ပါတယ် a great number of lakes rivers streams waterfalls and cities make up wonderful scenic spots of the country အဲ့တော့ဆရာတို့ကဒီနေရာမှာ wonderful scenic spots အဲ့ဒါကအတွေ့အလိုက်ဖြစ်ပါလေเนาะ wonderful scenic spots အဲ့ဒါကအတွေ့အလိုက် of the country နော်အဲ့တော့ main buff က make up freeze above make up ဟုတ်ပြီနော်သူမှာတဲ့ a great number of lakes rivers streams waterfalls and gorges နော်ငါးခုအဲ့ဒါတွေ wonderful scenic spots အဲ့ဒါတွေကများတဲ့အတွက်ကြောင့်ဆရာတို့ကနောက်က spot မှာ s ပါတယ် plural noun spots မှာနော်ဆရာရှေ့ကငါးခုဖြစ်တဲ့များတဲ့အတွက်ကြောင့်နောက်က spots မှာဆရာတို့ငါးနော် plural noun sports ဒါမျိုးဖြစ်သွားပါဟုတ်ပြီနော်နောက်တစ်ခုက allow the vietnamese coastline နော် allow the vietnamese coastline နော်ဒီ vietnam ကမ်းခြေတစ်လျှောက် there are many beautiful beaches နော်ဆရာတို့ vien အဲ့တစ်လျှောက်မှာလဲကမ်းခြေတစ်လျှောက်မှာလဲတဲ့ဆရာတို့ပါလဲဆိုရင်နော်များများစွာသောလှပတဲ့ကမ်းခြေတွေအများကြီးရှိတယ် halong bay with thousands of limestone islands wooden It's a prime cruising territory. A prime cruising territory. Have you know? So, I know the word phrase ka a prime cruising territory. Have you know? Next paragraph ji ne. Those who visit Vietnam would it's age old culture. No, siaro ba le so yin o hong do no. Ta dan ja shi ta dan yin do o ri a dei ba ka li. oral area ပဲဆရာတို့မြန်မာလိုဘာသာပြန်လို့ဆိုရင်မြန်မာလိုမှတ်ယူမယ်ဆိုရင်အများဟိုပါပေါ့သူကအဲ့လိုအသေးပဲဒီအများကြီးရှိဟိုဟောင်းတော့ခါချာကြတော့ဆရာတို့ကရှေးပေါ့နော်ရှေးရင်ကြီးမှုရှေးဆရာတို့အဲရှေးဟုတ်လားဟိုဟောင်းတော့ရှေးနှစ်ပေါင်းများစွာနော်ရှေးနှစ်ပေါင်းများစွာအဲ့လိုမျိုးကိုပြောလို့တယ်နော်နော် age ကတော့ဆရာတို့တက်တန်းရှိဒီနေ့မှအသက်မဟုတ်တက်တန်းအားတက်တန်းကြာမြင့်တက်တန်းကြာမြင့်နော်တက်တန်းကြံမြင့်ဟိုဟောင်းနေတယ်တက်တန်းရင့်နေတယ်နော်တက်တန်းရင်ကျင်းမှုတက်တန်းတက်တန်းလာကြံမြင့်နေတယ်ရင်ကျင်းမှု
No, Sarah. Those who visit the Vietnam world, it's each old culture. No, I know, Sarah. Those, no, those car, what, Palace, and Sarah, Adinima. Blue ray pronouns, blue ray pronouns of your ID car, nearly ID to that to this to Sarah. No, Sarah, beyond a pronoun, no, Sarah. တမဲ့တွေအတွက်ကိုတမဲ့တွေကိုညွန်းတာတမဲ့တွေကိုရင်းနေနေဆိုရင်ဆရာတို့က ID8 တို့ရှိတယ် that တို့ရှိတယ်အဝေးဟာကိုညွန်းတယ်နော် that တို့လက်နဲ့ထိတွေ့ this ကလက်နဲ့ထိတွေ့တယ်နော်ကိုရဲ့ select ကလည်းခိုင်းပြနိုင်နေရာဆိုရင်အနည်းကိုနော် it တို့လို့အဲဆရာတို့ကဟောပြီးပြန်ပြီးတော့သူကတခြားတနေရာမှာအဝေးမှာရှိတဲ့ ID8 နဲ့သုံးတယ်နော်တမဲ့ပစ္စည်းတို့လို့နော်ဆရာတို့နော်တိရစ္ဆာန်တို့လို့ဒါမျိုးကိုဆရာတို့က ID8 this to that to ဒါက singular pronoun လို့ပြောတာပြောလို့ရတာပေါ့နော်ဆရာတို့ plural pronoun ဆရာတို့က they to နော် they to နော် these to those to ဟုတ်ပြီနော်ဆရာတို့ဒါ pronoun လို့လည်းပြောလို့ရတယ်နော်ဆိုပါကိုစားတော့တယ်ဟာဆရာတို့၅ခုလောက်ရှိတဲ့ဟာကိုဆရာတို့ကဟုတ်လားပြန်ပြီးပြောခြင်းတဲ့အခါဆိုရင်တခုချင်းစီပြောစရာမလိုဘူးခြုံပြီးပြောမယ် pronoun သုံးရပြီဆိုရင်ဆရာတို့ those လို့သုံးမယ်ဟုတ်ပြီနော်ဟုတ်ပြီနောက်တစ်ခုကဆရာတို့ပြောလဲဆိုရင် that ရဲ့အများက those this ရဲ့အများက plural က these ဟုတ်ပြီနော်ဆရာတို့နော်လက်စုပ်လက်ကင်ပြရတဲ့ this အနေတစ်ခုအာလက်စုပ်လက်ကင်ပြရတဲ့များတဲ့ these နော်ဆရာတို့ဥပမာဟုတ်လားလက်စုပ်လက်ကင်ပြမယ်ဆရာတို့လက်ထဲမှာဟုတ်လားအဘောပင်ရဲ့ခဲတယ်these are my these နော်ဆရာလက်စလက်ကင်ပြရတယ်များတယ်ဆရာဒါကြောင့် are နော်ဆရာအဲ့ဒါမသုံးပါနဲ့ဟုတ်ပြီဆရာဒါတွေက pronoun ရဲ့အယူအဆလေးကိုဒါပြောခြင်းဖြစ်ပါတယ်နော်နောက်တစ်ခုကအဲဆရာတို့ those who visit Vietnam ဆရာဒီမှာ those ဆိုတာဆရာတို့လက်စလက်ကင်ပြလို့မရဘူးမရတဲ့တွေ့ကြောင်အဲ့ဒီနော်လေပတ်နေရာတွေနဲ့ပတ်သက်ပြီးတော့သူကနော်အဲ့တော့ねအဲ့ဒီဥစ္စာတွေကမလို့ those who visit Vietnam world its age or culture IDS it's called is yaro Vietnam wo byora no Vietnam ye de tu a no Vietnam naingan no naingan ye pyo ya shi hong yin ji mu pe ne shi de no Vietnam twa le de tu di niya ma those ka le yaro ba le so di niya ma tat shi hu wa naw ka tu yaro wa no tu ko a thu pyu de au sa ga tu a ตัวบาสวยนะลูปกโกเนาะตั้วเลยเด้เนาะเสี่ยรู้ชี้ห้องยีจีมูนี่เนี่ยปิ่นนี่เด้ชี้ห้องยีจีมูนี่เนี่ยชื่อเด้วีนันနိုင်ငံကိုตั้วยောက်เลปัดจ่าเด้ดูรีเนาะอู้กาพาร์ซันแนลคอนเซนชั่นပြောมั้ยพาร์ซันแนลเนาะลูปกโกเนี่ยปัดตะเด้เสี่ยรู้เนาะโหปัดตะเด้ WH คอนเซนชั่นเนาะตั้วเลยเด้ดูรีกาเด้บาเลยส่วนตั้วเลยจ้าดูคีตั้วเด้โทสกาจะပြောนะวิซิเตอร์สดิနော်ဆရာတို့ travelers တွေတနည်းအားဖြင့်ဆရာတို့ tourists တွေနော် should go to Hanoi နော် go to the Vien ဆရာ place ပေါ့ location ပေါ့ go to နော် go to တို့သွားတင်နေတဲ့ Hanoi ကိုသွားတင်နေတဲ့ Hanoi ရင်ဘာလဲဆိုရင် it's capital fast အဲ့မှာလေ fast က above နော် oh နောက်ဆုံးထဲမှာဆရာတို့နော် oh နောက်ဆုံးထဲမှာ fast above နော်ပထမဆုံးမြို့တော့ Hanoi ကိုတဲ့သွားတဲ့နဲ့ခီးသွားတယ် those ကတော့ဆရာတို့ပြောတယ်ခုနက tourists တွေ visitors တွေဟာပြီနော် all of them sit there tables and palaces နော်ဆရာတို့ဒီမြို့တော်နော်မြို့တော်ဟောင်းတွေနောက်ပြီးဇီးဒီပထိုးတွေနောက်ပြီးတော့နန်းတော်တွေကိုနန်းတော်တွေကဘယ်လိုတွေလဲဆိုရင်ဒီနေရာမှာလေဆရာတို့က constructed bath 3နဲ့သူကနော် bath 3နဲ့ဒီနေရာမှာဆရာတို့ကဘာလဲဆို which to လို့ where to လို့which to the where လို့ဆရာတို့က wh conjunction wh conjunction ကိုဒီကမြုပ်ထားလိုက်တာဘာလဲဆိုတော့ तू က she က citadel temples and places ကို तू ကလေ तू ကဘာလဲဆိုရင်ဆရာတို့ကအဲ့ဒါကိုဆရာတို့က modify လုပ်တဲ့ clause ဖြစ်တယ် constructed by various riotous dynasties have extensively destroyed အဲ့တော့main path ကဘာလဲဆိုရင် main path က having extensively destroyed ဒါကဆရာတို့ဘာလဲဆိုရင် present perfect passive voice present perfect passive voice extensively ရတော့ adverb ပေါ့ဟာ
အဲ့တော့ဆရာတို့ပါလို့ဆို having plural passive perfect ဘာကြောင့်ဖြစ်ရလဲဆိုရင် dynastry ကြောင့် dynastry ကြောင့်နော်အဲ့ဆရာတို့အဲ့အဲ့ဒီမှာလည်းဆရာအော် dynastry ကြောင့်ဆိုရတဲ့ဆရာတို့ပါလို့ဆိုရှေ့ကနော် citadel tablets and places အဲ့ဒါကြောင့်အဲ့ဒါကြောင့် have ဖြစ်တာနော်ဘာလို့ဆိုတော့ various riot dynasty ဆိုတာကသူကရှေ့က places တွေ citadel တွေ temples တွေကို modify လုပ်တာဘာလို့ဆိုတော့ constructed by various riot dynasties နော်ဆရာတို့မင်းဆက်တွေတော်ဝင်မင်းဆက်နော်အဆက်ဆက်ဆရာတို့ဒီမှာလည်းရှိတယ်မင်းဆက်တွေဟာလာပကံမင်းနော်ဆရာတို့ကုန်းပေါင်းမင်းစသဖြင့်နော်အင်းဝစသဖြင့်ခေတ်အဆက်ဆက်ကဘရင်မင်းမြတ်တွေနော်တိဆောက်ခဲ့တယ်အဲနန်းတော်တွေနော်ဇီဒီပထိုးတွေအဲမြို့တော်တွေနော်အဲ့ဟာတွေကလည်းနော်ဆရာတိဆောက်ခဲ့သော constructed by various riot dynasties ဆိုတာနော်သူတို့တိဆောက်ခဲ့တယ်ခြေကဘာလဲ citadel temples and places သုံးခုကြောင့် have been extensively destroyed နော် destroyed ဆိုတာကဆရာတို့က dynasty destroy မဟုတ်ဘူးနော်ခြေကအဆောက်အဦတွေ palace တွေ temples တွေ citadel တွေအဲ့ဒါတွေကို destroy နော်အဲ့ဒါတွေပျက်စီးတာနော်နော်အဲ့ဒါတွေက destroy နော်ဟုတ်ပြီနော် there are many cultural monuments stalls existing in Hanoi located in northern Vietnam. The city is also the place where many museums, traders, exhibition halls, national libraries, and scientific libraries are concentrated. The zoo is here, right? That's why I'm here. This is the museum. The museum is here. I'm here. It's also the place where many... the city တဲ့မြို့တော်ဟန်နွိုင်းမှာတဲ့မြို့တော်မြန်နိုင်မှာနောက်ပါလဲနေရာတစ်ခုလည်းဖြစ်တယ်တဲ့နေရာလည်းဖြစ်ပါတယ်ဘာနေရာလဲဆိုရင် where အဲ့ကြတော့ဆိုတာ place ကို modify လုပ်မယ် where နေနဲ့နောက်က plus ဘာလဲဆိုဆရာတို့ clause နဲ့ many museum traders exhibition halls national libraries and scientific libraries are concentrated နောက်တနေရာထဲမှာတစုတစည်းရဆရာတို့တွေ့ရတယ်တဲ့စာကြီးတိုက်တွေရောနော်ဆရာတို့ဟောပြောအခမ်းအမတွေကောနော်ဆရာတို့အဲနောက်ပြီးတော့မြူဇီယံပြတိုက်တွေရောတဲ့တနေရာထဲမှာဒဇူဒီစီးတွေအဲ့မျိုးတော်မှာပဲတခါတည်းတွေ့ရတယ်ဒဇူဒီစီးပဲထားတယ်နော်နောက်ပြီးတော့ other outstanding places of historical cultural significance are အဲ့တော့တခြားဆရာတို့နော်အနက်လေပတ်လို့ရမယ်နေရာတွေအနေနဲ့ပါလဲဆိုရင် other outstanding places နော်ဆရာတို့ကအဲ့ဒီ places ဆိုတဲ့ဆရာတို့နော် plural nouns ကြောင့်ဆရာတို့ er ရဖြစ်တယ်နော် historical cultural significance are the old citadel နော်အဲ့ဒီအော်နေရာတွေကဆိုရင်တဲ့ဖြစ်ပါတယ်တဲ့ the old citadel ရှီဟောင်းမြို့တော်တွေ the presidential palace နော်ထီနန်းဆိုင်ရာနော်နန်းတော်နော် presidential palace ဆိုတာကဆရာတို့ဟိုထီနန်းစိုးစံရာကျတော့ဘရင်နော်နန်တွင်အသုံးစကားနဲ့ဆိုရင်ထီနန်းစိုးစံရာတနည်းအားဖြင့်ကျတော့လူလူဟုတ်လားအဲဒီဘက်ခေအသုံးဆိုရင်နော်ဘာလဲဆိုရင်အဲရုံးဆိုင်ရာနော်ကျတော့နော်အစိုးရရုံးဆိုင်ရာနော်ဒါမျိုးကိုခေါ်ခြင်းဖြစ်တယ်သူတို့ကျတော့ဘရင်နေတဲ့နေရာကိုထီနန်းစိုးစံရာနော် presidential palace ဟုတ်ပြီဒါကနောက်ပြီးတော့ mausoleum of the president Ho Chi Minh နော်နောက်တစ်ခုက the နေရာအဲ့နေရာတွေကဘာဘသူတွေနေခဲ့တာเนาะအဲ့ထီနန်းစုဆန်တဲ့ all citadel เนาะ all citadel ဘီယန်သူကဘာဆိုတာကိုနောက်ကနေပြီးတော့သူကဆက်ဆက်ရှင်းသွားအဲ all citadel လည်းဖြစ်တယ် the presidential palace လည်းဖြစ်တယ် the mausoleum of president Ho Chi Minh ဖြစ်တယ် the Baden Square and the memorial monuments of combatants เนาะအဲ့ဒီမှာတဲ့ဆရာတို့ပါလဲဆိုအဲ့လို outstanding places တွေအဲ့ဒါပြောရင်တော့ outstanding places တွေပြောခြင်းဖြစ်တယ်နော်အဲ့ဒါတွေတဲ့ဒါကတရားတခြားချဲ့ထွင်ပြီးတော့ဆရာတို့နော်တခြားတော့အနှံ့လေးလာစရာနေရာတွေအနေနဲ့တဲ့အဲ့နေရာတွေရှိပါလေနော်ဆရာတို့အဲ့ဒါ outstanding places တွေဖြစ်ပါလေ Mysen the sanctuary တနည်းအားဖြင့် the remains of
Hindu temples. နော်ဆရာတို့ Myson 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 နော် Myson ဆိုတော့ဆရာတို့စကလုံးပေါင်းရတာစကလုံးပေါင်းရတာသူကတကယ်တမ်းတော့အမည်နာမနော်နော်ကျွန်တော်ဤသားမဟုတ်ဘူး Myson ဆိုတော့ကျွန်တော်ဤသားမဟုတ် Myson ဒါဆရာတို့ VNN အတန်အတွက်ပေါ့နော် Myson ဆိုတဲ့ဆရာတို့ဒီနော်စန်ဂျူရီယာတဲ့စန်ဂျူရီယာတရမင်းဆိုအဲ့ဒီနေရာကပါလို့ဆိုမိုင်းဆွန်နေရာကပါလို့ဆိုရင်ဟိန္ဒူအဲဟိန္ဒူဘုရားကျောင်းတွေရဲ့နော်ဟိုးတော်ကဟိန္ဒူဘာသာဘုရားကျောင်းတွေရဲ့အကြံရိုက်ခဲ့တဲ့အကျွန်းအကြံတွေနော်ကျန်ရိုက်တဲ့အဆောက်အုံတွေရှိမယ်ထိမ့်မှန်တွေအဲ့ဒါတွေကဆိုရင်ပါလို့ဆိုရင် UNESCO World Heritage Site in South Central Central Vietnam ဒါကလည်းဆရာတို့ပါလို့ဆိုကမ္ဘာအမွေနဲ့စီးရင်ဝင်တဲ့နေရာတစ်ခုဖြစ်တယ် and is believed to be the longest inhabited archaeological site in the Indochina Peninsula เนาะ Indochina ကျွန်းဆွယ်တဲ့မဟာတဲ့ဆရာတို့ဘီတုကမြောက်တယ်เนาะ the longest เนาะ the longest ဆရာတို့ superlative degree เนาะเนาะဆရာတို့အရှိဆုံးအကြီးမားဆုံးတော့ဘီတုကလေ့လာစရာဘီတုကနေရာတစ်ခုဖြစ်ပါတယ်เนาะအဲ့တော့ဆရာတို့ကဒါ superlative ဖြစ်တဲ့တွေ့တနည်းအားဖြင့်ကိုဆရာတို့ကเนาะဟိုသူ့ကိုဂုံပုတ်ကိုဂုံပုတ်ကိုဖော်ကျူးရတာဖြစ်တဲ့အတွက်เนาะ superlative ကိုသုံးတယ်ပြီးတော့ဆရာတို့တနည်းအားဖြင့်ကိုပဲပြောရမှာเนาะ superlative ရဲ့သဘောတဘာဝကတစ်ခုတည်းကိုပဲသူကဗာလဲအထူးပြုရမယ်တစ်ခုတည်းကိုပဲဆရာတို့ဗာလဲဟိုလောက်ရမယ်လဲဆိုရင်သူ့ကိုပဲเนาะဟိုဂုံဒူဝီဒေတာဖော်ကျူးရမယ်ဖြစ်တယ် The Golden Bridge is a major tourist attraction and the most unique point of its architecture is a contrast between the elegant carve and the giant hands holding the bridge ဒါကလည်းဆရာတို့ Golden Bridge နဲ့ပတ်သက်ပြီး Golden Bridge နဲ့ပတ်သက်เนาะရွှေဒဏ္ဍာဆိုသူတို့စီမှာ Golden Bridge is a major tourist attraction เนาะဆရာတို့အဓိကเนาะကမ္ဘာလေခီးတွားတွေကိုဆွဲဆောင်တဲ့နေရာတစ်ခုဖြစ်တယ်သူရဲ့ဒီဒဏ္ဍာနဲ့ပတ်သက်ပြီးတော့เนาะနောက်တစ်ခုကဘာလဲ the most unique point no it's our ဆရာတို့ဗာလဲဆိုရင်အဲဒီဒီဘိတုကဘိတုကလက်ရာတွေနဲ့ပတ်သက်ပြီးတော့တဲ့ပြောရရင်เนาะအထင်ကြီးဖြစ်ဆုံးเนาะ it's a contrast between the elegant carve and the giant hands holding the bridge no သူကဒီမှာဆရာတို့ and ဆိုပြီးတော့တိုင်မိုးလေးเนาะတိုင်မိုးလေးအဲ့တော့ဆရာ second ကတော့ second sentence ကတော့ the most unique point of its architecture ဒါကတော့ဆရာတို့ Golden Bridge ရဲ့နော် architecture ဘိုင်းဘီတုကဘိုင်းဆိုင်ရာကိုသူကဖော်ကျူးခြင်းဖြစ်တယ်နော်တံတားဘိုင်းတံတားနဲ့ပတ်သက်ပြီးတော့နော်ဘီတုကဘိုင်းဆိုင်ရာကိုဖော်ကျူးခြင်းဖြစ်တယ်ရှေ့ကတော့သူကဘာလဲဆိုရင်ဒီနေရာကကဘာလဲခရီးသားတွေစိတ်ဝင်စားဆုံးဖြစ်တယ်နောက်တစ်ခုကဘီတုကဘိုင်းဆိုင်ရာဘီတုကဘိုင်းဆိုင်ရာနော်ဘီတုကဘိုင်းဆိုင်ရာနဲ့အထင်ကြီးဖြစ်တဲ့အကြောင်းကိုဟုတ်ပြီဆရာတို့ဒါအသုံးလေးတွေကိုအင်္ဂလိပ်စာအသုံးလေးတွေဆရာတို့နော်ဒါလေးကိုဒီပိုင်းမှာဆရာတို့နောက်တစ်ပိုင်းမှာပါတော့ဆရာတို့ပါလဲဆိုရင်ဒါကိုဘာသာပြန်ကြည့်မယ်နောက်ပြီးတော့ရှင်းမယ်ဟုတ်ပြီနော်